နှစ်နိုင်ငံသဘောတူညီချက်နဲ့ပြည်ပအလုတ်ကင်သွားရောက်လုတ်ကင်တဲ့အလုတ်သမားဥယေဟာလစဉ်4000ကျော်ရှိပြီးအများဆုံးကတော့ထိုင်းနိုင်ငံကိုသွားကြပါတယ်ဒေါ်သူသူအောင်သတင်းပေးပို့ထားတာပါရှင်2016ခုနှစ်အတွင်းတလကိုဖြန့်ဖြန့်ချင်း4000ကျော်လောက်ထိုင်းနိုင်ငံနဲ့တောင်ကိုရီးယားနိုင်ငံကိုပို့ဆောင်နေတာပါ MOU စနစ်နဲ့ထိုင်းနိုင်ငံကိုသွားရောက်လုတ်ကင်မဲ့အလုတ်သမား400ကျော်အတွက်ပြည်ပထွက်ခွာတည်ကောင်းစရာခေါင်းစဉ်နဲ့ဇွန်လ20ရက်နေ့ကဆွေးနွေးပွဲကျင်းပပြုလုပ်ခဲ့ပါတယ်အဲ့ဒီဆွေးနွေးပွဲကိုရန်ကုန်မြို့တကုံမြို့တင်မြောက်ပိုင်းမြို့နယ်မှာရှိတဲ့ပေလုံခန်းမမှာကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်ဆွေးနွေးပွဲတက်ရောက်လာတဲ့အလုတ်သမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝင်ကြီးဌာနကတာဝန်ရှိသူကတော့အခုလိုသွားတဲ့အလုပ်သမားတွေအတွက်အလုပ်သမားအခွင့်အရေးတွေနဲ့ပတ်သက်ပြီးအကာအကွယ်ပေးမှုတွေရှိတယ်လို့လည်းပြောပါတယ်။အလုပ်သမားတွေအတွက်ကောင်းကောင်းစောင့်ရှောက်မှုပေးနိုင်အောင်ဒီနေ့စာချုပ်ချုပ်တဲ့နေရာမှာလည်းဌာနဆိုင်ရာနဲ့စာရင်းမှန်လာပြီးတော့ငါစာချုပ်ချုပ်စီမှုကိုကျင်းပတယ်။ကျင်းပပြီးတော့ဌာနဆိုင်ရာတာဝန်ရှိတဲ့လူတွေနဲ့စာချုပ်မှာပါတဲ့ရပ်ပိုင်ပြီးခန်းစားတွေ့ရင်ဥပဒေအကြောင်းအရာကိုရှင်းလင်းရှိတယ်သူတို့ရှင်းလင်းပေးခြင်းအပြင်လည်းသူတို့ရမယ်အမှုကိုကြိုတင်ပြောင်းရဲသူတို့လောက်လာစီတန်းကိုကြိုတင်ပြောင်းရဲသူတွေကဟာလာသူတွေအကြောင်းကိုထိုင်းလာကြိုတင်ပြောင်းရဲအတွက်ကြောင့်ဘက်ဘက်တစ်ဖက်နိုင်ငံကလို့ရှိရင်သူတို့မမားတနာလို့ပြောင်းသူရမယ်အမှုကိုကြိုတင်ပြောင်းပြီးတော့အတွက်ဒီတောင်းစီတန်းကိုရှိပါမယ်ဒါဒီကဲတနည်းအားဖြင့်သူတို့ကိုဒီဆောက်ရှောက်မှုတွေတစ်ခုကိုပြောင်းရပါတယ်ထိုင်းနိုင်ငံမှာအလုတ်သွားလုပ်မဲ့အလုတ်သမားတဦးကတော့အလုတ်သမားရပိုင်ခွင့်ခွင့်ရည်တွေနဲ့ပတ်သက်ပြီးတိတ်နားမလည်ဘူးလို့လည်းအခုလိုပြောပါတယ်။ဟုတ်ကဲ့ကျွန်တော်နားလို့ဥမတော်လေး။ဒါဟိုမှာရောက်ရင်ဒီစက်ရုံစီးနေစီကံကွန်စာကိုတက်တူမလို့ဘူး။အဲဒါရဲ့ရှောင်းကွန်ဘယ်မှာလဲစားရော။စားဘူးတော့ရှောင်းတယ်ဟာ။ခုလိုနှစ်နိုင်ငံသဘောတူညီချက် MOU စာချုပ်ချုပ်ဆိုပြီးအလုတ်သမားပို့ဆောင်နေတာတွေကို2013ခုနှစ်မှာစတင်ပို့ဆောင်ခဲ့ကြတာပါ။ထိုင်းနိုင်ငံမှာမြန်မာအလုတ်သမားတန်းနဲ့ချီရှိပြီးအများစုကတော့ကိုယ့်အစီအစဉ်နဲ့ကိုသွားရောက်လုပ်ကိုင်နေသူတွေလည်းဖြစ်ပါတယ်။ကျွန်မတူတူအောင်ကသတင်းပေးပို့ထားတာပါ။ဖြစ်ပါတယ်။နော်။